လက်ရှိတက်မတော်ကာကွယ်ဦးစီးချုပ်တက်ချုပ်ကိုယာယီတမန်တာဝန်နေပြီးတာဖွဲ့စည်းပုံအခြေခံဥပဒေနဲ့ညီတလားမညီဘူးလားခင်ဗျားတို့ပြောနေတယ်ဒေါ်အောင်ဆန်းစုကြည်ကငါဘက်ကိုစလုံးနဲ့မညီလို့တမရမဖြစ်တာကိုဖွဲ့စည်းပုံအခြေခံဥပဒေကိုကြော်လွန်ပြီးတမရအထက်ကအတိုင်းမင်းခံဆိုပြီးလုပ်ခဲ့တာဖွဲ့စည်းပုံအခြေခံဥပဒေနဲ့ညီတလားအဲ့ဒါတမရယာယီတမတာကြီးခင်ဗျားကာကြောကြီးခင်ဗျားဝင်းကြောကြီးခင်ဗျားသူကြောက်ကြီးခင်ဗျာမန္တလေးတိုင်းတိုင်းမူရောဝင်းကြီးကျော်ရောတော့အကုန်လုံးပေါ့ဗျာနောက်တစ်ခုကယာယီတမအာမင်းကြီးကတရင်နဲ့မှာဆိုလို့ရှိရင်ယာယီတမဦးမင်းဆွေချက်မကြီးပကောင်းမှုကြောင့်တက်ချုပ်ကိုယာယီတမတာဝန်လွှတ်ပြောင်းပေးတယ်ပေါ့ကာလုံးခုံခွင့်ပေးလိုက်တယ်ဒီကာလုံးခုံခွင့်ပေးလိုက်တယ်ဆိုရက်ပေါ်ရဲ့နောက်မှာဘာသာတဘောတော့ခွဲလက်မှုရဲ့အများကြီးရှိတယ်နံပါတ်၁ကျွန်မပြောမယ်ကျွန်မတက်မတော်ကိုထောက်ခံတယ်ကျွန်မလက်ရှိရောင်းချခံရေးဆောင်ပေါ်ထောက်ခံတယ်သို့တော့လက်ရှိတက်ချုပ်ကလည်းယာယီတမနာဖြစ်လာမှုပေါ်မှာကျွန်မတို့မထောက်ခံဘူးကျွန်မမကြိုးစားဘူးဒါကျွန်မပုဂ္ဂိုလ်ရေးရနော်ကျွန်မသူရှိကကျွန်မတို့တက်မတော်ထောက်ခံသူနိုင်ငံကိုထောက်ခံသူမျိုးသားရေးတက်ချုပ်လှုပ်ရှားသူတောင်းနေလေကျွန်မမျှော်လင့်တာတစ်ခုပဲတစ်ခုပဲပြက်သားတဲ့အမိတ်ပြက်သားတဲ့ဥဆောင်မှုအဲ့ဒီတစ်ခုပဲကျွန်မတို့မျှော်လင့်နေပြက်သားတဲ့အမိတ်အာဏာတစ်ခုပဲကျွန်မတို့မျှော်လင့်နေဘာလို့ပြက်သားရမလဲအကျံဖက်ကအကျံဖက်ဒီလူကပြီသူအကျံဖက်နဲ့ပြီသူကိုအတူတူပဲဆိုပြီးရောမချပဲခွဲခွဲချာချာတတ်မှတ်ပြီးတော့အကျံဖက်လို့တတ်မှတ်ထားရင်အကျံဖက်မှုနှိမ်နေတိုက်ဖြတ်ရေးအဖွဲကိုဖွဲစည်းထားရင်ပြက်သားတဲ့ဥဆောင်မှုခေါင်းဆောင်မှုတစ်ခုပဲကျွန်တော်တို့ညှော်လင့်တာဒါနဲ့ပဲတဲ့အာဒါပေမဲ့ဒီပေါ်မှာဟာဒီဖြစ်တယ်အကျံဖက်အဖေကပြောကြတယ်ဒါနောက်ရှေ့ဖွဲကြီးပုံအခြေခံဥပဒေနဲ့မညီဘူးအားလုံးကဝမ်းတော်ကြတယ်ဒါဆိုရင်ပြီးခဲ့တဲ့2021ကဒီ2000ပြည်သူ့ပုံအခြေခံဥပဒေကိုပြက်သိမ်းပါပြီဖျက်လိုက်ပါပြီဖျက်သိမ်းပါပြီဆိုပြီးတော့ကိုယ်နိုင်ငံတော်ရဲ့ပြည်သူ့ပုံအခြေခံဥပဒေကိုဖျက်ပြီးဆိုပြီးအန်ဦးကြည်နဲ့ဆရာပြေးကကြွေးတော်ခဲ့တယ်။ကြေညာခဲ့တယ်။အဲဒီကြေညာမှုပုံမှာလေခင်ဗျားတို့အားလုံးကဟုတ်တယ်မှန်တယ်ထောက်ခံခဲ့တယ်ပြည်သူ့ပုံအခြေခံဥပဒေပြတ်သွားပြီ။ပြည်သူ့ပုံအခြေခံဥပဒေပြတ်တယ်ဆိုတာအထောက်ချအာဏာမဲ့တာနဲ့တူတယ်ဆိုတော့မြန်မာနိုင်ငံမှာချုပ်ချာအာဏာမဲ့ပြီဆိုရင်မြန်မာနိုင်ငံကိုဘယ်နိုင်ငံကမဆိုဝင်ရောက်ကျူးကျော်လို့ရတယ်ကျွန်တော်တို့နိုင်ငံကိုလာပြီးကျူးကျော်ပါလို့သိကွာတာနဲ့တူတယ်။ဒါကြောင့်မြန်မာအတူတူကိုဖိတ်ခေါ်ခဲ့ကြတယ်။ဆိုတော့မြန်မာနိုင်ငံမှာဖက်ဒီဘော်ရှင်ကဥပဒေမရှိရင်ချုပ်ချာအာဏာမရှိဘူး။ဒါကြောင့်မို့ပြည်တွင်းမှာမငြင်းညာလို့ရှိရင်နိုင်ငံတကာမိသားစုတွေကဒေသအတွင်းလုံခြုံရေးအတွက်ဒေသအတွင်းမှာအေးချမ်းရေးအတွက်ကမ္ဘာငြိမ်းချမ်းရေးကိုရှေ့ရှုစွာအပြင်ကျွန်တော်တို့မြန်မာနိုင်ငံကိုဝင်ရောက်ထိသိမ်းကျူးကျော်ပါတယ်ဆိုပြီးတော့တိတ်ရဲဝင်ဝင်ကျူးကျော်လို့ရတယ်။ဆိုတော့ခင်ဗျားတို့အဲ့ဒီအချိန်တုန်းကအဲ့ဒီလိုလုပ်ခဲ့တုန်းကထောက်ခံပြီးတော့အခုကြာမှာတော့ရှေ့ဘက်သေးဖို့အချိန်ကဥပဒေနဲ့မညီဘူးထားပြီးတော့ကြတယ်လူတစ်မျိုးမလို့ရင်တစ်မျိုးအမျိုးမျိုးအခုတစ်မျိုးတော်ကြတစ်မျိုးအမျိုးမျိုးခင်ဗျားတို့စိတ်လက်စိတ်လုံးလုပ်ခဲ့ကြတယ်အဲဆိုရင်ကျွန်မတခုမှပြန်မေးမယ်နော်အာဒီယာယီသမရယာဘူးကိုဖဲပြောင်းပေးလိုက်တာကဟာသမရယာဘူးကရောအင်းအဲ့လိုပဲတွဲလို့ရသလားအာသမရယာဘူးရဲ့ကြီးကျယ်ခမ်းနားမှုကိုခင်ဗျားတို့စာဖွဲ့နေကြဒါဆိုရင်ခင်ဗျားတို့ပြီးခဲ့တဲ့အချိန်ကာလတုန်းကအနေဒီကိုမဲပေးခဲ့တုန်းကဘဲကောင်ကသမရတက်လို့တမန်မသိပဲနဲ့သမရယာဘူးကိုလူကိုမကြည့်တဲ့ပါတီကိုပါတီကိုပဲကြည်ပါလူကိုမကြည့်ပါနဲ့ဆိုတာစကားတခုနဲ့နောက်မှာခင်ဗျားတို့မဲထဲခဲ့စင်တုန်းကခင်ဗျားတို့မစင်စားခဲ့ကြဘူးလားတချို့လေရှိတယ် NLD ပါတီကမဲနိုင်သွားပြီလို့သာပြောခဲ့ကြတာဘသူကတမရတက်မှလည်းမင်းရင်ဘသူမှမသိဘူးအခုလက်ရှိမိန်းကမှာအာတမရရေကောက်ပွဲရှိရယ်နော်တမရဂျိုးပိုင်နဲ့ဒေါ်နယ်ထရန့်စကားဆစ်ထိုးနေကြတယ်သူများနိုင်ငံတမရတွေကအဲ့လိုကိုယ်နိုင်ငံမှာကဒေါ်စုတီနဲ့ NLD ကမဲနိုင်သွားတယ်ဘသူတမရတက်မှမသိပြီးကမှဥထင်ကျော်ကိုတမရကောက်တင်လိုက်တယ်ဒီလူကတစ်ချိန်လုံးကဒီဥထင်ကျော်ဆိုတာဘာမှလည်းဘာမှမသိခဲ့ကြဘူးနိုင်ငံအာနိုင်ငံအကောင်ကျိုးအများအကောင်ကျိုးတိုင်းကျိုးပြည်ကျိုးဘာတစ်ခုမှတည်ဖို့ခဲ့တာမရှိသလိုဘလူးကမှလည်းသူ့ကိုမသိဘူး။ငါအုံဖဆိုပြီးတော့အုံဖဆိုပြီးတော့မိုးကြွှေကိုတော့ချက်ချင်းတမရကောက်ဖြစ်သွားတယ်။သူ့ကိုယ်တိုင်ကငါတနေ့တမရကြီးဖြစ်ရမယ်ငါနိုင်ငံတော်တမရဖြစ်ရင်နိုင်ငံတော်အတွက်ဘလူးဘလူးလုပ်မယ်ဆိုရယ်စိတ်ကူးရင်အိမ်မက်တော့မက်ခဲ့မှုမှမဟုတ်။သူ့ကိုယ်သူငါဟာတနေ့မြန်မာနိုင်ငံတမရကြီးဖြစ်ရမယ်လို့စိတ်ကူးတော့ရင်ခဲ့ဘူးပုံမရတဲ့ဦးထင်ကျော်ကိုတမရကောက်တင်တယ်။အဲ့ဒီအချိန်ကြီးတုန်းကတော့ခင်ဗျားတို့ကဘာလို့လို့ဟုတ်တယ်မန်နဲ့ဟုတ်တယ်မန်နဲ့လက်ညှိုးတော့ခေါင်းကင်ကြီးပြရမှာအခုချိန်ကျမှဟာတမန်ရာဘူးကအဲ့လိုလိုလွယ်လွယ်ကူကူပေးလို့မရဘူးဆိုပြီးတော့စိုးရိမ်ပူပန်ပြနေတယ်ခင်ဗျားတို့ရဲ့စိတ်ဆန္ဒကဘာလဲခင်ဗျားတို့ရဲ့မြန်မာနိုင်ငံပေါ်ထားတဲ့စေတနာကဘာလဲနော်တစ်ဆက်တည်းမှာပဲနော်အဲ့ဒီအမေရိကန်ဆိုလို့ရှိရင်အာတမန်ချိုးပိုင်တဲ့ဒေါ်နယ်ထရန့်ပေါ့နော်ဒေါ်နယ်ထရန့်လုံခြုံခိုင်းရတယ်အာတမန်ချိုးပိုင်ကတမန်ရာဘူးဝင်ရောက်ရှင်တိုင်းချင်းကိုဝင်ရောက်ရေးချက်အကန့်ချင်းကိုတုတ်ထွက်ပြီးတော့သူတမန်ကင်မလာဟဲရဲ့အမျိုးသမီးကအာတမန်အလောင်းဖြစ်ဝင်ရောက်ရေးချက်ကအဲ့ဒီမှာ
ที่อเมริกาตัวนี้ฮะตัวใหญ่มีบ้านหน้าบ้านกันเมริกันนั่งงานตามมาเข้าได้ด้วยตัวเองพูดออกมาเมริกันแต่มาพิจารณาไม่ใช่ผู้ส่วนเดียวกังวลใจนะพิจารณาไม่ใช่แล้วไปที่บ้านเขาอุบลนี่แล้วมันนี่แล้วตัวป้าตัวนั่งงานมาแล้วอุบลเองเลยสิถ้าอเมริกันฮะดิโมคราซีบุเอลูกเขาไม่รู้ตั้งแต่ไหนนั่งงานถ้าส่วนนี้จะมาเราไหนเงินได้หรอก็ไหนเงินเยอะรู้ท่าลงช่วงนี้ด้วยปุ๊บมาหาจะกูซาลงกูขนาดรูปแบบเยอะเลยพอเอาซาจูจิกตามมาพี่เอากางกวาดทาได้แต่เมย์ยื้อสวยทาได้อุบเอจีว่าขนาดรูปเยอะแค่ใช่แล้วไอ้นี่ท่านไหนเงาจีน้องท่านไหนมาดูเช่นแล้วชีพี่อามากับอุบโอจะได้นะท่านพี่แต่มีดูตูก้าดูยูชอบพาตาชาเนี่ยมึงล้างสังไลเดอลัทธาไลเดอตูลิงยูมาได้ด้วยตอนเว้ยไม่ได้มียาดูกูยกเต็งแขยายเป็นตมีตัวเองไม่ได้มียาดูตัวเองไม่ได้มีสาวอย่างนี้คงพูดถึงชุดเต็งแขนมีตาแม่ยาตาบัวเนี่ยตัวนี้แก่ตัวลิงยูมาได้ด้วยลิงยูมาได้ตัวพี่กูตุ้ดถ้าจะมาดูที่อุบลยาจะมาตั้มรามาพี่ของตมีชีวิตอะไรอุบลบ้างลูกไอ้ที่ท่านเป็นตมีรู้และที่ท่านเป็นมาอุบลจะได้นะแต่ข้อมามาหาแกเนาะเราไปจะมาดูท่านยังไงนั่งยืนรออะไรเปลี่ยนวันนี้ท่านยังไงมาวุ้นจิ้วยืนก้าววุ้นจิ้วเพียงวันใจเนี่ยวันใจรู้ไม่เอาวันจีจูพี่เราวันใจรู้ไม่เอาวันจีจูพี่เนี่ยอีเช่นมาพี่มีบาตัวตู้ไปช้าเลยตู้กูรายนั่งยืนสูบบุหรี่จมูกเขียวจะเป็นจะเป็นมาตัวจะเป็นมีนารูฮีดูนารูฮีดูเอ๊ะตู้มาอีเช่นจะมันจะมีแบบเปล่าบ้างจะเป็นตัวเองมันจะมีมากูตู้เช็ดตัวตู้จังหวะแบบเงี้ยเจ้าแม่เยอะตาตามแม่ยาตาเนี่ยรักแท้ๆด้วยตัวเองซีมีอุบัติเหตุพับพี่ลูกตัวเองไม่ได้มียาดูยกเต็งแขนยาไปหรอกตั้มบอดีเปล่าไม่สนแน่นวันนี้ที่ทุกแขนยาถ้าไม่แม่ที่จะเป็นไม่ได้มีมากูอ่ะถ้าหากจะมาตามมาทำพี่อย่างยิ่งสวยอะไรอุบัติเหตุบาดเจ็บอุบัติเหตุมาเก่าจังตุ้มเล่นยูมาทุกแก่กูรู้ดูกูว่าร่างมันมาได้แก่กูเลี้ยงยูมาเลยตุ้มพี่ตุ้มดีจะมาลงมาอะไรเงี้ยมาเที่ยงเนี่ยเลี้ยงยูมาเลยกูพี่กูมาตีไปเนี่ยมีบ้าแต่ยังนี่เนี่ยกูตาแต่ไม่กูเมียมาอินเจมูเน่ใกล้เนี่ยเมียมาด้วยมิวชิสิสาดิเวสาดิแม่นาวองตาเรามาเก่งอ่ะย่ะมาส่งมาไหนแม่เนี่ยกูพี่กูมาตีแม่เนี่ยก็มาอาจจะกูซาลองอ่ะจะมาตามเรามาพี่อ่ะจะมีเยสุเอเกล่ะที่รู้ว่าเราไม่ได้เข้าใจไอ้เชิงลงอ่ะพม่ารู้ดีกว่าแล้วยูทางกางเนี่ยเลยวิ่งกู้เจียมาตามเราอยากดูกับเป็นรู้เขมย่ารู้พลังเป็นเลี้ยบอยู่ในใจสรุปพม่ารู้มีคนตะคุบแบบนี้เนี่ยและที่ตำรวจกังวลอุติจูแต่ชกูยายตำรวจดังวันนี้ไปดาวเพื่อที่บอกเชิงกังอุปนิเนี่ยยีแต่ละมันยีบูละขณะรูปย้อนนี้พอแซงสู้จีอะงาตะกูซาลงเนี่ยมันยีรูตำรวจมันเพี้ยถาวเพื่อที่บอกเชิงกังอุปนิเนี่ยจอลงบีตำรวจอัตถกาตายเมียนคันสูบีลงเขียวเพื่อที่บอกเชิงกังอุปนิเนี่ยยีแต่ละงาเอาเฉพาะที่บอกเชิงกังอุปนิเนี่ยตำรวจอัตถกาตายเมียนคันสูบีใช่แต่ละกาลันเดียดเอาไล่ไปรออุปนิเนี่ยกูอุบลแท้ก็ลูดีอ่ะใส่ใจยืดสวยแก่อะไรแต่มาแล้วก็ได้ไม่แค่สุราเพื่อที่บอกเชิงกันอุบลมาไม่ใช่บุอุบลเนี่ยมันยืดบุตาเป็นแม่อ่ะตู้ตรวจตีแต่ท้องใช้ผู้จีรตีแต่อุบลที่แยบยาแทนมีแต่มาแล้วทำมาได้ไม่งานแต่เราไล่เด็กนับแต่อุบลพอเพียงแต่เช่นนับแต่นี่จะรู้ไอ้ได้ไม่แค่อุบลมาอัตเต้เพื่อที่บุสวามาบ่าวตู้ได้ไม่แค่เนี่ยลูกไปเว้นเนี่ยมาอัตเต้เพื่อที่บุมาบ่าวไอ้เราพอเพียงกูพี่อันนั้นก็ไม่ใช่เพื่อแก่กูพี่อันนั้นก็ไม่ใช่สุรายาขายียาขายีจะพาลูกมือตาลงชงยีถ้าหากตู้เย่ลูกบ้านคนกูจอลงปีรอพ่อเปียเป็นเราเสียพอที่บอกเชิงกันอุบลเนี่ยมันยีเว้ยเนี่ยอะไรมีเงินยาดูกูอยู่เลยยาดูกูอยู่ปีเดียวเองกูพี่อันเนี่ยก็ไม่ใช่กูเพื่อแกเลยถ้าลงสู้จีพ่อเปียได้เช่นน่าได้เช่นน่าเลี้ยงได้โชคกูตั้มโลกาวุติโชคกูยายตั้มเราแค่ไหนพอที่บอกเชิงกันอุบลเนี่ยยีน่าลงมีจะมาเปลี่ยนไม่ไหมตั้มเราอุบลไม่ไหมนั่นไงเนาะตั้มเราหาปาร์ตี้เว้ยมีที่ปาร์ตี้เว้ยตัวอุตยามาไม่พิเศษตำราอยากดูอยู่รู้เช่นยี่ป้าดีเวียนนี่ต้องถอดทายาแม่สุราเพื่อที่บอกเชิงกันอุบลมาอดีตเลยบาร์เลยถ้าเป็นแม่อุ้ยนี่แอนนี่ป้าดีทุกมันขัดแก้วแอนนี่ป้าดีเอาหน้ายี่แม่สวยสิ่งนั่นเอาไหนมาเพื่อที่บอกเชิงกันอุบลเนี่ยยินดีละยังได้เสียเอ็มยูมีอารมณ์มิงลาวาลุยาเจ้ามาอารมณ์กูมิงลาวาลุนกคนเสตาวาเลยเปล่าแต่อารมณ์จริงๆมิงลาสีเนี่ยบ่เนาะမလာရှိတဲ့နေ့ဆိုတော့အလုံးကတော့ထင်မြင်ချက်ပေါ်တမတာကြီးဦးတိန်စိတ်တရုတ်ပြေသွားတယ်ပြန်ပြီးမှတမတာဖြစ်တော့မယ်တမတာဖြစ်တော့မယ်ဆိုပြီးမှဦးစင်းကတော့အမှန်တိုင်းပြောတာတမတာကြီးဦးတိန်စိတ်ကိုတမတာလုံးဝမဖြစ်စေချင်ဘူးဗျာဘာလို့ဦးတိန်စိတ်လုတ်ခဲ့တဲ့အရာတွေကအရန်ဦးတိန်စိတ်ကနာမည်ကောင်းတဲ့မြန်မာနိုင်ငံကြီးရဲ့ပြောင်းလဲမှုကြီးကိုပြောင်းလဲပေးသွားတယ်
မြန်မာနိုင်ငံကြီးကိုဒီအကုန်လုံးပေါ်ပြပြောင်းလဲပြီးမှပေးခဲ့တဲ့ဒီဒီမိုကရေစီဆိုတဲ့အာယူအပွင့်လေးတွေခက်ကလေးတွေလည်းအညွန့်လေးတွေကိုလုတ်ပေးသွားတယ်။ဒါကြောင့်ဒီချိန်ဒီကာလမှာတမန်တော်ကြီးဦးသိန်းစိန်သာဆိုလို့ရှိရင်ပြောရအောင်တော့အရှုပ်ထုတ်ကြီးကိုတမန်တော်ကြီးအနေနဲ့ရှုပ်နေတဲ့အရာကြီးကိုရှင်းရမှာလေ။တမန်တော်ကြီးအနေနဲ့လည်းအသက်ကြီးနေပြီဗျ။အဲ့တော့နိုင်ငံတကာရောအတိမတ်ပြောတမန်တော်ကြီးပြူရီယာရောချစ်တဲ့တမန်တော်ကြီးအေးဆေးဆေးလေးဒီချိန်မှာနေစေခြင်းနဲ့ဆန္ဒကြောင်ပါဗျ။ဒါတော့ဦးသိန်းရင်းနေရစကားခုယာယီတမန်တော်ကာချုပ်ကြီးနော်မြန်မာနိုင်ငံဝန်ကြီးချုပ်ဝန်ကြီးချုပ်ကာချုပ်ကြီးတမဒယာယီတမဒကြီးပေါ့နော်ယာယီတမဒပေါ့ကာချုပ်ကြီးอ่ะဒါအဲ့တော့ဦးဇင်းတော့ကတော့ဘာပြောပြောအဲ့တော့ဒူးချုပ်ကြီးနဲ့ယာယီတမဒကာချုပ်ကြီးဒီမန္တလေးတိုင်းဝန်ကြီးဆယ်မြောင်းရေးရာဝန်ကြီးတွေဝန်ကြီးတွေကိုများနေဆရာဆရာကြီးဝန်ကြီးတွေဒါအများများနေရောနော်အဲ့တော့ဦးဇင်းတော်ရှာလိုက်ချင်လာပြီအဲ့တော့ပြောချင်ပါဗျာမန္တလေးမြို့ရဲ့အကြောင်းလေးကိုမန္တလေးမြို့ဆိုတော့ဆယ်ရီနဲ့ပတ်သက်ပြီးမှဦးဇင်းဟာပြည်သူတွေရဲ့ပြည်သူဖုံဖုံနဲ့ဖုံဖုံရဲ့ဟာလေးတွေကတခါတလေကြားလို့ရှိရင်တဲ့လူကြီးတွေကကြည့်တယ်နားထောင်တယ်ဗျာတဲ့ဖုံဖုံပြောလိုက်တဲ့အရာလေးတွေကိုလည်းတချို့လူကြီးတွေကအတိအမှတ်ပြုတယ်ဗျာဘာပြောပြောပေါ့နော်အတိအမှတ်ပြုတယ်ကြည့်တဲ့သူများနဲ့ဘာပြောပြောကိုပြောတဲ့အရာလေးတွေဆိုဝါရဝန္တာပီတိဖြစ်မိတာပေါ့ဗျာအဲ့တော့ဦးဇင်းကတခါတည်းပြောချင်တာကဦးဇင်းတို့မန္တလေးမှာဆိုလို့ရှိရင်အခုဆယ်ကြီးကပိတ်ထားတဲ့ဖြစ်တဲ့အတွက်ကြောင့်မန္တလေးကဦးဇင်းတို့ဒီဦးဇင်းတို့ဒီ၎င်းတို့စာကလေးအင်းတို့ဆယ်နဲ့ပတ်သက်တဲ့အကုန်လုံးပေါ်ပြတစ်ချောင်းလုံးပတကြီးနဲ့တစ်ချောင်းလုံးတချို့ဆိုလို့ရှိရင်လေယာဉ်စိုက်ဖို့တဲ့အခြေဖြစ်ပါတယ်ဗျဒီအခြေဆိုလို့ရှိရင်ဒါကောက်ဦးမိုးဦးပေါ့နော်ကောက်ကြီးစိုက်မယ်အခြေအကြီးစိုက်မဲ့ချိန်ဆိုတော့လေဒီချိန်မှာဆိုရင်ပြိုးတွေထောင်ကြပြီပြိုးတွေထောင်ကြပြီချိုးဆိုလည်းပြိုးတွေပြိုးပင်တွေထွက်လာတော့ကြောင့်ရေမွားအောင်တချို့အဲ့တော့ပြိုးပင်ရှိမှသာလဲလေခင်းနေရစိုက်လို့တခုခုဆိုလို့ရှင်ရေမရတဲ့အတွက်ကြောင့်လေတွေလည်းမစိုက်ရမယ့်အနေအထားတခုရောက်ရှိလို့နေပါပြီဗျအဲ့တော့ဒီပီရီယအကျန်းဖက်တွေကနေပြီးမှဒီဆယ်ကြီးကိုဦးဇင်းတို့ပိတ်ထားတယ်လို့ဦးဇင်းတို့ကြားသိရပါတယ်ဗျအဲ့တော့ကြားတရတဲ့အတွက်ကြောင့်ဦးဇင်းတို့ဒီအကျန်းဖက်တွေကိုအကျန်းဖက်တွေကတော့ဒီချိန်တို့အတွင်းမှာပဲထိထိရောက်ရောက်လာတလားတော့မပြေသေးပါဘူးပြမန္တလေးရဲ့တိုင်းမှုဟာဆိုရင်လဲဒါတလားတော့မပြေသေးပါဘူးသူလှုပ်ဆောင်ချက်တွေလဲဒါတော်တော်ကြီးကိုကောင်းတယ်လို့ပြောရမှာပဲချိန်တို့အတွင်းမှာသူလှုပ်သွားတဲ့အရာတွေဒါပြည်သူစစ်တွေကိုခေါ်တွေ့တယ်အပိစကားတွေပြောတယ်ပြည်သူတွေရဲ့အတန်ကိုလဲနားထောင်တယ်ဦးဇင်းတို့ဇေယျတစ်ခါလေဦးဇင်းတို့ဇေယျဒီအောက်မှာဖြစ်ပြနေတဲ့အရာတွေဒီမှာချောင်းကြီးတို့ဟာမျိုးတွေပေါ့ဗျာတချို့မရေရာကိစ္စတွေဦးဇင်းတို့တင်ပြတဲ့အရာတွေဆိုလဲဒီတိုင်းမှုကကြည်ပေးတယ်ဗျကြည်ပေးတယ်เนาะဦးဇင်းတို့ဒီဘိုင်ဘာကနေပို့တိုင်းလဲသူကြည်ပေးတယ်ရန်ဝန္တာပီတိဖြစ်တယ်ပြုစစ်တွေပို့တဲ့အရာဆိုလဲသူကြည်ပေးတယ်ဗျကြည်ပေးပြီးကြည်ယုံနဲ့မကောက်ဗျသူတကယ်ချက်ချင်းလည်းငယ်သူလှုပ်ဆောင်ပေးတာတွေအများကြီးရှိပါတယ်ဗျဒါဆိုဒီတိုင်းမှုဆိုတာဒီတိုင်းလုံးလောက်ရတဲ့အနေသားအချိန်ပေးပြီးဦးဇင်းတို့ဟာတွေကိုကြည်ပေးတယ်ဆိုကြတယ်ဒါဦးဇင်းတို့ကဘာပြောပြောဝန္တာပီတိဖြစ်တယ်အဲ့တော့ဆယ်နဲ့ပတ်သက်တာတော့ဆယ်မြောင်းဝင်ကြီးတို့ဆယ်မြောင်းဦးစီးတို့ဝင်ကြီးပဲပြောရမှာပေါ့ဗျာနော်ဒီလေယာမြေဝင်ကြီးတွေပေါ့အကုန်လုံးဒီမန္တလေးတိုင်းဝင်ကြီးချုပ်တို့စီးရဲထိုင်တဲ့ခါမှာခင်ဗျားတို့ဒီဆယ်မြောင်းနဲ့ပတ်သက်ပြီးမှရေလာဝင်ကြီးကိုအဓိကဆွေးနွေးပေးကြပါပြည်သူတွေကိုဒါမှပီတီအကျန်းဖက်တွေလှုပ်ဆောင်နေမြားဟိုဦးစင်းတို့ဒီတက်မတော်နဲ့ဒီဝင်ကြီးတွေကလှုပ်လှုပ်တယ်ဆိုတာကိုပေါ်လွင်အောင်လုပ်ဖြစ်ပါတယ်ဗျာနော်ဒါလေးလည်းဦးစင်းတို့ဒါမှမဟုတ်လည်းဒါဝကြီးတို့အနေနဲ့ကဒါစီးပွဲမှာဒါအများတန်းစီးပွဲထိုင်နေရတာဆယ်မြောင်းနဲ့ပတ်သက်ပြီးမှပြည်သူတွေမှာအခက်အခဲရှိတယ်ဒီချင်းကဒီကောက်ကြီးလည်းဆိုက်ရမှာဖြစ်တဲ့အတွက်ကြောင့်ပြိုးတွေလည်းပျက်စီးကုန်လုံးမယ်ရေရမှသာလျှင်အဆင်ပြေမှာဖြစ်တဲ့အတွက်ကြောင့်ပြည်သူတွေကတော့ဒါတတိရှိပြည်သူတွေကတော့မတောင်းဆိုရင်ပြည်သူတွေကဦးစင်းတို့လိုဒီအများတိအောင်ပြောနေတဲ့ဆရာတော်တွေစီတချို့လူတွေစီဘူးဒါဒီဘုံရဲ့ဒီရေလေးရောက်ရေလေးကအဲ့လိုလို PDF ကျမ်းဖက်တည်းအထက်မှာပိတ်ထားတယ်ပြောတယ်ဗျာတပြို့လို့လဲလဲတွေလဲပြို့တွေလဲပျက်စီးကုန်တော့မှာပါဗျာတဲ့အဲ့တော့ဆယ်မြောင်းရေရောက်အောင်လုတ်ပေးပေါ့လုတ်ပေးပေါ့ဆိုတော့ကျုပ်ကဝင်ကြီးလဲမဟုတ်သူကကြောင်းမြန်နေဖြစ်နေအမားနေနော်ဒါတော့ဒီဆယ်မြောင်းဝင်ကြီးဌာနတို့ဒီတက်မန်နေဂျာဝင်ကြီးချုပ်တို့တောင်းဆိုရမှာအဲ့တော့ဦးစင်းရတစ်ဆက်ထဲမှာပဲဒါတမရာကြီးတမတာကြီးခင်ဗျာကာချုပ်ကြီးခင်ဗျာဝင်ကြီးချုပ်ကြီးခင်ဗျာသူချုပ်ကြီးခင်ဗျာမန္တလေးတိုင်းတိုင်းမှုရောဝင်ကြီးချုပ်ရောအကုန်လုံးပေါ့ဗျာ
ဒီမန္တလေးတိုင်းမှာဖြစ်ဖြစ်နေတဲ့ရေကိစ္စလေးတွေကိုလည်းဒါဆောင်ရွက်ပေးဖို့အတွက်ဆောင်ရွက်ပေးဖို့အတွက်ကိုဆယ်မျောင်းကိုရေပုံမှန်လွှတ်ပေးနိုင်မှုဒီအကျန့်ဖက်ဒီရုပ်မှားတဲ့များဟာတွေကိုအများဆုံးဆယ်မျောင်းဟာနေလက်ပေးပြီးမှရေလာအောင်လှုပ်ဆောင်ပေးဖို့အတွက်ဒီရေလာမှသာလဲလေယာဉ်မြေတည်နံ့နေစိုက်ပျိုးလို့ရမှာဆိုတဲ့အကြောင်းလေးကိုလည်းပြည်သူတွေရဲ့ကိုယ်စားဦးစင်းရတောင်းဆိုခြင်းပါတယ်ဗျ။တောင်းဆိုခြင်းပါเนาะဒါလေးလည်းဦးစင်းပြည်သူကိုယ်စားမေတ္တာရပ်ခံပါတယ်ဗျ။ဒါဖောက်တဲ့ခြာချင်းဖြစ်ပါတယ်ဗျ။ဒါကတော့မန္တလေးမှာဒီတစ်ဝိုက်ကကျေးရွာတွေလဲယာဆိုင်ပြိုးနေတဲ့ကျေးရွာပြည်သူတွေရဲ့ကိုယ်စားကိုပေါက်ကိုယ်တော်ကနေတောင်းဆိုခြင်းဖြစ်ပါတယ်ဗျ။တောင်းဆိုခြင်းဖြစ်ပါတယ်เนาะ။အဲ့တော့ပြည်သူများအားလုံးမနေ့မြို့သူမနေ့မြို့သားအားလုံးလည်းဟိုတလောကလည်းဦးစင်းပြောခဲ့ပြီးပါပြီဗျာเนาะ။ပူပင်တော့ကတွေစစ်တပ်မရှိတဲ့နေရာတိုင်းစစ်တပ်မစိုးမိုးတဲ့နေရာတိုင်းဟာပူပင်တော့ကတွေနဲ့ဖြစ်နေတယ်ဆိုတာလည်းခင်ဗျားတို့အတိဆုံးပါဗျာအေးချမ်းမှုမရဘူးဆိုတာလည်းခင်ဗျားတို့အတိဆုံးပါဗျာစစ်တပ်လက်ရှိစိုးမိုးထားတဲ့နေရာစစ်တပ်ရှိတဲ့နေရာစစ်တပ်အုပ်ချုပ်တဲ့နေရာတွေဟာငြိမ်းချမ်းမှုအေးချမ်းမှုစီးပွားရေးအဆအဆရရအဆင်ပြေတယ်ဆိုတာလည်းခင်ဗျားတို့အတိဆုံးပါဗျာနော်အခုစစ်တပ်မရှိဘူးအကျန်းဖက်တွေတောင်းကျနေတဲ့နေရာတွေမှာပြည်သူတွေမနေရလို့စစ်တပ်ရှိအဒီရာရောစိတ်နာရောစစ်တပ်ရှိတဲ့နေရာတိုင်းကိုပြည်သူတွေရောက်ရှိနေတယ်ဆိုတာလည်းခင်ဗျားတို့အတိဆုံးပါဗျာနော်အမှန်တမ်းမှာစီဝိုင်းကောင်းပါတယ်ဆိုတော့လာရှိုးလို့အမှန်တမ်းမှာစီဝိုင်းလို့ကောင်းပါတယ်ဆိုတော့မိုးကုတ်တို့နေရာမျိုးကပြည်သူအများစုဆိုရင်မန္တလေးမှာရောက်ရှိလို့နေပါတယ်ဗျအဲ့မန္တလေးတို့ရန်ကုန်တို့ဒါပြည်ဦးလွင်တို့ဒီမှာရောက်ရှိလို့နေရဆိုတော့လည်းအလုံးအတိဆုံးပါဒါစစ်တာအကျန်းဖက်တွေဒါမဆိုးမိုးတဲ့နေရာတွေအကျန်းဖက်တွေမတောင်းကျမ်းတဲ့နေရာတွေအကျန်းဖက်တွေဆိုတချို့တောင်းကျမ်းတဲ့နေရာတွေအကျန်းဖက်တွေရှော့တိုက်တုံးနဲ့ပြစ်ပြီးမှပြည်ဦးတွေတည်ကြည်တည်တည်ပေါ့ပေါ့နော်ပျက်စီးစီးပါဖြစ်ဖြစ်ဆိုတော့နေရာတွေအမှားတော့မငြိမ်းချမ်းတဲ့ပြည်သူတွေရဲ့အနီရာရောစိတ်နာရောဖွဲ့ပြေးနေရတယ်ဆိုတာကတော့အားလုံးအတိဆုံးပါဗျာနော်အဲ့တော့ဦးစင်ပါပြောချင်တာလဲဆိုရင်ပြည်သူများအားလုံးအနေနဲ့ဒီတိုင်းပြည်မှာတမတော်ကလုံးဝမရှိမဖြစ်ပါဗျာတမတော်မရှိလို့ရှိရင်ခင်ဗျားတို့ဥပမာလေးပြောပြပါဗျာအခုဆိုလို့ရှိရင်ကဲခင်ဗျားတို့တမတော်နေရာတချို့နေရာတွေကိုကဲ KIDN နဲ့ကိုကန်နဲ့ပယ်လောင်နဲ့အကျန်းဖက်တွေ AA တွေ PDF ဆိုတော့ဘေးဖယ်ထားတယ်သူကအဖြေခံသေပေးုံတက်တက်ပဲအဖြေခံဘယ်နေရာမှမရအောင်အဖြေခံတက်တက်ပဲထိုးကျူးခံရတဲ့အဖြေနဲ့ပဲနော်အဲ့တော့ KIA နဲ့ DNA နဲ့ဖြစ်တယ် DNA နဲ့ပယ်လောင်နဲ့ဖြစ်တယ်ရှမ်းနဲ့ပယ်လောင်နဲ့ဖြစ်တယ်အဲ့လိုဂျာအေးတူမီရိုက်လို့မမက်ကန်ကိုဆိုတဲ့ပုံစံမျိုးနဲ့အဲ့လုံးချပတ်ချလဲနေရပြန်နော်အဲ့ခင်ဗျားတို့အဲ့ဟာကိုနမူနာဖြစ်ပါဗျာနော်အာခင်ဗျားတို့ကတတ်မတော်မရှိဘာဖြစ်ပဲညာတတ်မတော်မရှိလေခင်ဗျားဒီပြစ်ခတ်မှုညာပို့ပြီးမှဆိုးမယ်ဆိုတော့ပြောချင်ပါတယ်ဗျာနော်အဲ့တော့ဒီတိုင်းမြေကတတ်မတော်ရှိမှသာလေညင်ရမှာတတ်မတော်ရှိမှသာလေအေးချမ်းမှဖြစ်တဲ့အတွက်ကြောင့်ပြည်သူနဲ့တတ်မတော်တတ်မတော်နဲ့ပြည်သူပူးပေါင်းမှုအတွက်ကိုပေါ့ကိုတော်ကအလုံးပြည်သူရဲ့အလုံးတောင်းဆိုခြင်းမေတ္တာရပ်ခံခြင်းပါတယ်ဗျာနော်အဲ့တော့အကျန်းဖက်တီရှိတဲ့နေရာတိုင်းအကျန်းဖက်တီမျိုးတဲ့ဝင်တဲ့စိတ်ဝင်တဲ့နေရာတိုင်းနေရာတိုင်းကိုတရင်ပေးဖို့အတွက်ကိုလည်းပေါကိုတော့ကနေမှဒါနီးရပေါ်တော့ပတ်တာစားရစီတရင်ပေးရမယ်တချို့ဟာတော့တရင်ပေးတချို့ဟာတွေတော့တရင်ပေးမှလို့ကိုခံရတာလည်းရှိရဆိုတာဥစ္စာတို့ယုံပါလေဗျမှားတာထဲမှိုင်းတော့မှတချို့ကငွေယူပြီးမှလွတ်ပေးလိုက်တဲ့အရာတွေအများကြီးပါဗျာနော်အဲအားလုံးဒါပါပဲဗျဒီညမနေ့ဖြင်ကြာမှဥစ္စာတို့အုတ်ကြီးတွေရဲ့အကြောင်းကိုဥစ္စာတို့ပြောပြပါမယ်ဗျအုတ်ကြီးတွေပြည်သူစစ်တွေစီကစစ်မှုထမ်းဥပဒေမှာအုတ်ကြီးတွေကရက်ွက်ထဲကဒလိရုပ်တို့ခိုးဟိုမလုံနိုင်မရှားနိုင်တဲ့လူတွေတယောက်ကိုတိတ်နေဆဲနဲ့ခေါ်ပြီးထဲတဲ့အရာတွေသူတို့တာသမီးတွေသူတို့ဆွေမျိုးတွေလုံနိုင်ပတ်ဆံပေးနိုင်တဲ့သူကစစ်မှုမထမ်းမဲနဲ့အုတ်ကြီးတွေရဲ့စားခွက်ရိုက်ပေါက်တွေကိုမနေ့ဖြစ်မှပေါက်ဖို့တော့ကနေမှခိုင်လုံတဲ့အတိအကျတွေနဲ့တင်ပြပေးပါမယ်ဗျာအားလုံးဒါပါပဲဗျာ